ကဲအားလုံးပဲမင်္ဂလာပါပရိသတ်တို့ရေအမေရိကန်မြန်မာနဲ့ကြိုဆိုပါရဲခုမြင်နေရတဲ့အတိုင်းပဲကူကီးရဲ့ Android TV setup box ပေါ့နော်ဒီဟာလေးကိုကျွန်တော် setup လုပ်မယ်စမ်းကြည့်မယ်နောက်ပြီးတော့ကျွန်တော်ဒီနေ့ပြောသွားချင်တာကတော့ဘာလဲဆိုတော့ cookie လို့ခေါ်တယ်ပေါ့နော် video streaming service ပေါ့နော်မြန်မာနိုင်ငံမှာ video streaming service တွေရောက်လာတဲ့နေရာမှာတော်တော်လေးကိုမြန်မာကပရိသတ်တွေကိုအဆင်ပြေအောင်လုပ်ပေးတဲ့ service တွေမှာသူတို့ကထိတ်ဆုံးစီးရင်မဟုတ်လို့ရှိရင်လက်ရှိအနေနဲ့ top လို့ပြောလို့ရတယ်ပေါ့နော်ဒါကြောင့်မို့လို့ကျွန်တော်ကကျွန်တော်တို့ American မြန်မာ page အထားပေါ့နော်အမြဲတမ်းရုပ်ရှင်တွေ review လုပ်တယ် series လေး review လုပ်တယ်အဲ့ဒါကြောင့်မို့လို့ဒီ service ကိုတုံးရတာ cookie ကိုတုံးရတာကဘလို့အခြေအနေနေထားရှိလဲဆိုတော့ကျွန်တော် experience လေးကို review လုပ်သွားပေးမှာဖြစ်ပါတယ်ဆိုတော့အခုကျွန်တော်ပြောချင်တာကဘာလဲဆိုတော့ဗျာဒီ cookie ရဲ့ service ကိုပေါ့နော် live streaming service ကိုကျွန်တော်တို့တုံးမယ်ဆိုလို့ရှိရင်ကျွန်တော်ပြောသွားတဲ့အတိုင်းပဲဘာပဲလို့လဲဆိုတော့ TV လုံးလို့မယ်နောက်ပြီးလို့ရှိရင် of course ဒီဟာပေါ့နော် TV မှာကြည့်ချင်တယ်ဆိုလို့ရှိရင် Android TV setup box ကိုလိုလိမ့်မယ်နောက်ပြီးတော့ဒီ cookie ရဲ့ plan ပေါ့နော်ကျွန်တော်တို့ရဲ့ပုံမှန်ဆိုလို့ရှိရင် cookie ကိုဖုန်းမှာပဲတုံးကြတာများတယ်ပေါ့နော်ဖုန်း app တွေမှာတုံးကြတာများတယ်ဆိုတော့ cookie ရဲ့ plan က3-4မျိုးလောက်ရှိတယ်ပေါ့နော်ကျွန်တော်တွေ့သလောက်ကတော့လက်ရှိအနေနဲ့ cookie plan 3ခုရှိရယ်ကျွန်တော်ကတော့ဒီ cookie plan ကိုကြည့်ပြီးဆိုလို့ရှိရင် 6,900 ကျပ်ပဲကျတယ် plan ပေါ့နော်ဒါကတော့အတန်ဆုံးလို့ကျွန်တော်စိတ်ထဲမှာမြင်တယ်တစ်လောက်ကို 6,900 ပဲကျမယ်ပေါ့နော်ဆိုတော့ဒီဘူးဝယ်မယ်ဆိုလို့ရှိရင်ဒီကောင်ကတော့ပါလဲဆိုတော့ 9,000 ကျွဲလောက်ကျတယ်ဒါပေမဲ့အဲ့ဒီထဲမှာပါပြီးသားကအဲ့ဒီ 6,900 အတန် plan ကပါပြီးသားပေါ့နော်ဆိုတော့ကိုယ့်အကောင့်ထဲမှာအဲ့ဒီကုတ်လေးကိုလွယ်လွယ်ကူကူလေးထည့်လိုက်ရုံပဲကိုကအဆင်ပြေဆုံးဖြစ်တယ်ပေါ့နော်မြန်မာရုပ်ရှင် series တွေနိုင်ငံတကာဒီ movie တွေရုပ်ရှင်တွေ series တွေဘာညာတွေစသည်ဖြင့်ပေါ့နော်အဲ့ဒါတွေအကုန်လုံးကိုလည်းအစီကြည့်လို့ရတယ်ပေါ့နော်တချို့ဟာတွေကတော့ premium သဘောမျိုးအနေနဲ့မပါတာရှိတယ်ပေါ့နော်ဒါပေမဲ့ဘလိုပဲဖြစ်ဖြစ်တော်တော်များများကြည့်လို့ရတာကတော့ TV channel အပိုင်းပဲဆိုလို့ရှိရင် TV channel တွေကအခုပေါင်း60ကျော်တယ်ပေါ့နော်ဆိုတော့ဒီရုပ်ရှင်တွေ series တွေဘာညာတွေအပြင်ပေါ့နော် cookie ကနေပြီးတော့တို့မြန်မာနိုင်ငံအတွက်တို့ original series တွေလည်းရိုက်တယ်ပေါ့နော်ဆိုတော့အဲ့ဒါကအရင်အရေးကြီးတယ်လို့ကျွန်တော်ကတော့မြင်တယ်ဘာလဲဆိုတော့ original series တွေရိုက်တယ်နောက်ပြီးတော့ဒီလိုမျိုး cookie လိုမျိုး platform လည်းရှိပြီးသားတို့အနေနဲ့ကလည်းငွေထုတ်ပေးပြီးတော့ invest လုပ်ပြီးတော့တို့ရိုက်နိုင်တယ်ဆိုလို့ရှိရင်ဘာကောင်းတာလဲဆိုတော့ကျွန်တော်တို့လူငယ်တွေအတွက်ပေါ့နော် creative တွေအတွက်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်လူငယ် director တွေဘာညာတွေပို့ပြီးတော့ဖြစ်ထွန်းလာဖို့ကတော့ပို့ပြီးအလားအလာကောင်းတယ်နောက်ပြီးတော့ cookie မှာဗျာ channel တွေလည်းအများကြီးဗျာနောက်ပြီးတော့ရုပ်ရှင်တွေ series တွေလည်းအများကြီးကိုကဘာကြည့်ရမှန်းမသိဘူးဆိုလို့ရှိရင်တို့အနေနဲ့ပေါ့နော် cookie now တို့ဘာတို့မှာတို့ကတို့ရိုက်တဲ့အစီအစဉ်လေးတွေရှိတယ်ကျွန်တော်တို့ Miracle မြန်မာနေပြီးတော့ကျွန်တော်ရဲ့နောက်ပြီးတော့ကို event ရဲ့ပေါ့နော်တို့တွေသွားပြီးတော့ရုပ်ရှင်တွေပါ review လုပ်ပေးတာလေးတွေလည်းရှိတယ်ပေါ့နော်ပြီးတော့အဲ့ဒါကဘာကိုကောင်းသေးလဲဆိုတော့ဗျာကိုကရုပ်ရှင်တအားများတယ် series လည်းတအားများတယ်ဆိုလို့ချင်းကိုကဘာကြည့်ရမှန်းမသိဘူးဆိုလို့ချင်းတို့ကနေတို့ပေါ့နော်ဘယ်ရုပ်ရှင်နဲ့ဘယ်လိုကောင်းလဲဘာလဲဆိုတာကိုကျွန်တော်တို့မျိုး reviewer တွေနဲ့ပူးပေါင်းပြီးတော့ဒီစကားကကြည်တင်လားမကြည်တင်ဘူးလားဘယ်လောက်ကောင်းလဲပေါ့နော်ဘယ်ဟာလေးတွေဘယ်လိုမျိုးအားသာရှိလဲစသည်ဖြင့်နေကိုတို့တင်ဆက်ပေးတဲ့ program လေးတွေလည်းရှိတယ်ပေါ့နော်နောက်ပြီးတော့နောက်တစ်ခုကောင်းတာကဘာလဲဆိုတော့ဒီ hardware light လို့ပေါ့နော် cookie ဟာတွေပဲကြည့်ရမယ်လို့မဟုတ်ဘူးဗျတို့ကဘာဘာအစဉ်ပြောင်းထည့်တာလဲဆိုတော့ Facebook Watch တို့နောက်ပြီးတော့ Twitch တို့ဘာလို့ပေါ့နော် Facebook Watch ဆိုလို့ရှိရင်ကျွန်တော်တို့ American မြန်မာဝယ်အားပေးတာပဲဖြစ်ဖြစ်ပေါ့နော်နောက်ပြီးလို့ရှိရင်Facebook ပေါ်ကနေပြီးတော့ content creator တွေပေါ့နော်တို့ကိုတို့ video တွေသွားအားပေးတာကိုဖုန်းမှာပဲမဟုတ်တော့ဘဲနဲ့အိမ်မှာ TV အကြီးနဲ့ပေါ့နော်ဇိမ်ရှိရှိနဲ့ AC သွားပြီးတော့ကြည့်ပြီးတော့အားပေးလို့ရတယ်နောက်ပြီးတော့အလုံးသဘောကျတယ်အလုံးလည်းသိကြတယ် YouTube လို့ဘာလို့ကိုလည်းကြည့်လို့အစဉ်အယံပြေပါတယ်နောက်ပြီးတော့နောက်ဆုံးအနေနဲ့ပရိသတ်တို့ကိုကျွန်တော်ပြောချင်တာကဘာလဲဆိုတော့ဗျာကျွန်တော်တို့တွေအရင်တော့ဆိုလို့ရှိရင်နိုင်ငံခြားကားတွေ series တွေဘာညာတွေကိုကျွန်တော်တို့တွေမြန်မာ channel တွေဘာနဲ့ကြည့်ချင်တယ်ဆိုလို့ရှိရင်ဗျာတပ်ပါတီတွေကိုအားကိုးရတာများတယ်ပေါ့နော်တပ်ပါတီအားကိုးရတာကျွန်တော်ပြောချင်တာကဘာလဲဆိုတော့ pirated တွေပဲပေါ့နော်အလွယ်ဆုံးမြန်မာစကားနဲ့ပြောရမယ်ဆိုလို့ရှင်ခိုးကူးဟာတွေကိုကျွန်တော်တို့အားကိုးရတယ်ပေါ့နော်အခုဆိုလို့ရှင် cookie တို့လိုမျိုးနိုင်ငံတကာ streaming service တွေကရောက်လာပြီးရောက်လာပြီးဆို cookie ဆိုတာက legitimate ဖြစ်တယ်ပေါ့နော် official platform ပေါ့နော်ဆိုတော့တို့တွေကကျွန်တော်တို့တွေတအားကြိုက်နှစ်သက်တယ်ပေါ့နော်မင်းသားမင်းသမီးတေးဥဆောင်ဘာညာတွေ director တွေ producer တွေရဲ့ဒီ licensing rights တွေကိုပေါ့နော် publisher တွေစီကနေယူပြီးတော့ဘာလဲဆိုတော့ကျွန်တော်တို့ကိုဖြန့်ပြီးတော့ပြပေးတာပေါ့နော်ဆိုတော့ဒီ model ကတော့တအားကြီးတော့မစိမ့်ဘူးပေါ့နော်ဘာလဲဆိုတော့နိုင်ငံတကာမှာအဲ့လိုမျိုးလုပ်တဲ့ဟာတွေအောင်မြင်မိသားရှိတယ်အခုဆိုလို့ရှိရင်မြန်မာနိုင်ငံကိုရောက်လာပြီပေါ့နော်ဆိုတော့ဒီမှာကျွန်တော်ပြောချင်တာကဘာလဲဆိုတော့ဗျာဒီ cookie ရဲ့ plan တွေကလည်းဈေးကလည်းတော်တော်တန်တယ်ပေါ့နော်စုံနာမစုံနာကလည်းဘာလဲဆိုတော့ပြောဖို့မလို့တော်တော်လေးကိုစုံနေ TV channel တွေဘာညာတွေပါအကုန်ရတယ်ပေါ့နော်ဆိုတော့တပ်ပါဒီ website တွေပေါ့နော်ဒီအထူးသဖြင့် pirated website တွေသွားပြီးတော့ဗျာဒီဟိုဒေါင်းလုဒ်ဘယ်လိုလုပ်ရမလဲ။ဘာညာတွေဟိုမေးဒီမေးနေပေါ့နော်။ခက်ခဲတွေကြောင့်ညာတွေအများကြီးကြည့်ပြီးဒုက္ခခံပြီးဒေါင်းအောင်မယ်စာလွယ်လွယ်ရှင်းရှင်းလေးပဲဒီ service ကိုယူလိုက်ပြီးလို့ရှိရင်ဘာလဲဆိုတော့
အေးဆေးပဲကိုအကောင်နဲ့ကိုဝင်ရုံပဲကြိုက်တဲ့အချိန်ကြည့်လို့ရတယ်ပေါ့နော်အခက်ခဲများစွာဟိုတဆင့်မီတဆင့်မီ step by step တွေကြော်ပြီးတော့လုံးဆရာလည်းမလို့တော့ဘူးပေါ့နော်နောက်ပြီးတော့အရေးကြီးတာကဘာလဲဆိုတော့ကိုကဒီဟာတွေကိုကြိုက်နှစ်သက်တယ် serious တွေရုပ်ရှင်တွေဘာညာတွေကိုအကုန်ကြိုက်နှစ်သက်တယ်ဆိုလို့ရှိရင်အဲ့ဒီဟာတွေကိုဖန်တီးပေးတဲ့လူတွေကိုလည်း support ပေးရမယ်အားပေးရမယ်ဆိုတော့ကျွန်တော်တို့ချစ်တဲ့အရန်ကြိုက်နှစ်သက်တဲ့အမှုပညာရှင်တွေကိုပေါ့နော်ကျွန်တော်တို့တွေအရင်ကဆိုလို့ရှိရင်လုံးမယ်ဆိုလို့ရှိရင်ဗာလဲဆိုတော့ရုပ်ရှင်ဝင်มาပဲတွားကြည့်ရတယ်ပေါ့နော်ပတ်စံပေးပြီးကြည့်ရတယ်ဒါပေမဲ့အခုဆိုလို့ရှိရင်ရုပ်ရှင်ဝင်มาတွားကြည့်ကြရမလို့တော့ဘူးအခုအချိန်မှာဆိုလို့ရှိရင်ရုပ်ရှင်ကိုလည်းမဖွင့်ဘူးဆိုတော့ဒီအချိန်မှာဆိုလို့ရှိရင်ကူကီးလိုမျိုးဆာဗစ်ရှိတာအရန်ကောင်းတယ်ကူကီးကိုတုံးဆွဲပြီးတော့ကျွန်တော်တို့အရန်ကြိုက်တဲ့အမှုပညာရှင်တွေကိုနောက်လီလန်တစ်မျိုးနဲ့ပေါ့နော်တွေ့ဝိုက်ပြီးတော့ထောက်ပံ့ပေးတဲ့သဘောမျိုးအနေနဲ့လုံးကြပါလို့တိုက်တွန်းခြင်းပါတယ်ကျွန်တော်မီရကက်မြန်မာအဖွဲ့ဝင်တွေအနေနဲ့လည်းကူကီးဆိုတဲ့ streaming service ကိုအရင်တော့လည်းတုံးတယ်အခုလည်းတုံးဆွဲမယ်ဆက်ပြီးတော့လည်းတုံးအောင်မှာပေါ့နော်ဆိုတော့အခုအချိန်နေထပ်ပို့ပြီးတော့အများကြီးပိုကောင်းလာမယ်လို့လည်းယုံကြည်တယ်ဆိုတော့ကျွန်တော်တို့တွေကလည်းကျွန်တော်တို့မြန်မာပြည်သက်တွေကိုတုံးဆွဲကြပါလို့တိုက်တွန်းရင်းနဲ့ဒီဗီဒီယိုကိုအဆုံးသတ်ပေးခြင်းပါတယ်ခင်ဗျ